ရဲ့ construction လုပ်ငန်းပိုင်းမှာ engineer လုပ်မဲ့သူတိုင်းသိထားတဲ့ knowledge sharing လုပ်ပေးသွားပါမယ်။ဒါဆိုလို့ရှိရင်ဒီနေ့က Kanchiko Chishki Day 8 ပါအမဒီရဲ့ပိုင်းမှာဗီဒီယိုလေးတွေမတင်ပြတာတော်တော်ကြာသွားတယ်ပေါ့နော်။ခုကနေဆက်ပြီးတော့ပြန်တင်ပေးပါမယ်။အဲ့တော့ဒီနေ့အမတို့လေ့လာသွားမယ့်အကြောင်းအရာကတော့စိတ်ခိုးရှားဆိုတာဘယ်သူလဲပေါ့နော်။ဒီစိတ်ခိုးရှားဆိုတဲ့စကားလုံးလေးကငါတို့ construction လုပ်ငန်းပိုင်းမှာလုပ်မဲ့သူတော်တော်များများပေါ့နော်အမြဲတမ်းကြားရမယ့်စကားလုံးလေးပဲဖြစ်ပါတယ်ဒါဆိုလို့ရှိရင် तू ကဘာတူလဲဆိုတာကိုတူတူလေ့လာကြည့်ရအောင်ပထမအဆုံးပေါ့နော်အမတို့ကဒီ construction လုပ်ငန်းတစ်ခုကိုစတင်တော့မယ်ဆိုရင် Kanchiko Nushi လို့ခေါ်တဲ့ project owner ပေါ့နော်ပြောမယ်ဆိုရင် client ကနေပြီးတော့ project ကိုအပ်တယ်ဒါဆိုလို့ရှိရင်အဲ့ဒီ project ကိုတကယ်ကိုပဲအကောင့်ထဲပေါ်ပြီးတော့စီမံခန့်ခွဲတဲ့သူကစိတ်ခိုးရှာဖြစ်ပါတယ်အဲ့တော့ Kanchiko Nushi လို့ခေါ်တဲ့ client ကနေပြီးတော့ project ကိုအပ်မယ်ဒါဆိုလို့ရှိရင်အဲ့ဒီ project ကိုတကယ်ကိုပဲအကောင့်ထဲပေါ်ပြီးတော့စီမံခန့်ခွဲတဲ့သူကစိတ်ခိုးရှာဖြစ်ပါတယ်တဲ့အဲ့တော့စိတ်ခိုးရှာဆိုတာကိုမတို့အင်္ဂလိပ်လိုပြောမယ်ဆိုရင်တော့ contractor ဆိုတဲ့စကားလုံးပဲဖြစ်ပါတယ်အဲ့တော့သူ့ရဲ့အဓိပ္ပာယ်ကိုမြန်မာလိုပြောရမယ်ဆိုရင်စောက်လုပ်ရေးလုပ်ငန်းကိုတာဝန်ယူဆောင်ရွက်တဲ့ကုမ္ပဏီသို့မဟုတ်အဖွဲ့အစည်းကိုစိတ်ခိုးရှာလို့ခေါ်ပါတယ်ဒါကတော့စိတ်ခိုးရှာအကြောင်းလေးပါဒါဆိုလို့ရှိရင်နောက်တစ်ခုသွားလိုက်ရအောင်နောက်တစ်ခုကဇေနီကွန်ဆိုတာဘယ်သူလဲဇေနီကွန်ဆိုတဲ့စကားလုံးလေးကလည်းအမတို့ဒီဂျပန်ရဲ့ construction လုပ်ငန်းပိုင်းကိုလုံးမဲ့သူတိုင်းပေါ့နော်မဖြစ်မနေကြားရမယ့်စကားလုံးလေးဖြစ်ပါတယ်ဒါဆိုလို့ရှိရင်ဇေနီကွန်ဆိုတာဘာလဲဆိုတာကိုတူတူလေ့လာရအောင်နော်ဇေနီကွန်ဆိုတာကတဲ့ project တစ်ခုလုံးကို Kanchiko Nushi စီကနေပြီးတော့တခါတည်း contract ယူပြီးတော့စီမံခန့်ခွဲတဲ့ main contractor ပဲဖြစ်ပါတယ်ဒီ project တစ်ခုလုံးကို client စီကနေပြီးတော့ contract စာချုပ်ချုပ်လိုက်မယ်စာချုပ်ချုပ်ပြီးတော့သူကစီမံခန့်ခွဲတယ်လို့မျိုး main contractor ကကြတော့ဇေနီကွန်ပေါ့နော်ဒါဆိုလို့ရှိရင်ဇေနီကွန်ရဲ့အဓိကတာဝန်တွေကဘာတွေလဲဆိုတာကိုကြည့်လိုက်ရအောင်နံပါတ်1က material procurement လို့ခေါ်ရဲပေါ့နော်ရှီတိုင်းချော့တက်ဆိုဒါဇေနီကွန်ရဲ့အဓိကတာဝန်တွေကတစ်ခုပါနံပါတ်2ကတော့ subcontractor management ပေါ့နော်ဒီ subcontractor လို့ခေါ်ရဲပေါ့နော်ဂျပန်လိုဆိုရင်တော့ဒီ subcontractor ရဲ့စီမံခန့်ခွဲမှုတွေကိုလည်းဇေနီကွန်ကလုပ်ရတာဖြစ်ပါတယ်နံပါတ်3ကကြတော့ construction schedule management ပေါ့နော် code country လို့လည်းခေါ်ရဲဒီ construction လုပ်ငန်းပိုင်းမှာလုပ်မဲ့schedule management တွေကိုလည်းဇေနီကွန်ကနေပြီးတော့အဓိကတာဝန်ယူလုပ်ရတာဖြစ်ပါတယ်နံပါတ်4ကကြတော့ site management ပေါ့နော် site ကြီးတစ်ခုလုံးနေ့စဉ်ကောင်းမွန်စွာလဲပတ်ဖို့အတွက်တာဝန်ယူဆောင်ရွက်ရတာကလည်းဇေနီကွန်ပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ဇေနီကွန်ရဲ့အဓိကတာဝန်၄ခုကိုသိသွားမယ်လို့မျှော်လင့်ပါတယ်ဆိုတော့အမတို့ဒီနေ့ပေါ့နော်今日の内容について話しましょうဒီနေ့လေ့လာခဲ့တဲ့အကြောင်းအရာတွေကဘာတွေလဲဆိုရင်နံပါတ်1ကစိတ်ကိုရှာဆိုတာဘာလို့လဲဆိုတာကိုမတို့လေ့လာခဲ့တယ်နံပါတ်2ကဇေနီကွန်ဆိုတာဘာလို့လဲဆိုတာကိုလေ့လာခဲ့တယ်ဒါဆိုလို့ရှိရင်ဒီနေ့ကတော့စိတ်ကိုရှာနဲ့ဇေနီကွန်ရဲ့အကြောင်းကိုတည်တည်ချာချာလေးနားလည်သဘောပေါက်သွားမယ်လို့မျှော်လင့်ပါတယ်နောက်နေ့ဗီဒီယိုတွေမှာလဲပေါ့နော်ထပ်ပြီးတော့ဒီလိုမျိုးအကြောင်းအရာသက်တွေကိုထပ်ပြီးတော့တင်ပြသွားပါအောင်မယ်じゃあ最後まで見てくれてありがとうございます。それではまたね。バイバイ。